โอ้มาม่าวุ้ยอ่ะเตี้ยวใส่เนี่ยใบมาเนาะคณะคณะป่ะเนาะย้ายย่าเราไม่ชิวถ้าไม่แม้ตัวนั้นเนี่ยคันเราตะเมนตะตะกูย้ายตาตีดิโกมาจังโกตีดิป่ะเนาะคณะเปลี่ยนชื่อมีเลยป่ะเนาะพี่ตัวเราเออหมองลีเนี่ยคันมาเล็บสุบไปได้คันนี้ดิจ้าผัดไล่ได้คันแล้วสุย้ายป่ะเนาะนานเสียไม่รู้ตะแกตูย้ายเอากูนานเนี่ยအလေးမမေးစိတ်ကောက်တိုင်းလဲချော်တဲ့တဲ့ကျမဖေးပါကဲဆိုရင်သူသိချင်လို့ရှုံးပြီးတော့ချင်နေတာဒီအာဒါလေးကရိုက်ဖြစ်တာပါဗောနော်ရိုက်ဖြစ်တာကကြတော့ဒီတချင်ကဝိယဖေးရှိတုံးပါဗောနော်အရင်ဆိုင်ခဲ့တဲ့တချင်လေးမလို့ဝိယရပါဗောနော်ဒါလေးဟာမြတ်ပေါ့အာအပေါင်းဆုံးဖြစ်အောင်ပေါ့ရိုက်တဲ့ပြန်ရိုက်တဲ့သဘောလေးပါရှင်ဟုတ်ဟုတ်ကဲ့ဟိုဗောနော်ကိုယ့်ရဲ့အဖေအမေဟိုဗောကြည့်ပြီးတော့ဒါကဟုတ်ပြီပြောမယ်နော်ဖြစ်ရမယ်ဆိုဒီပုံစံလေးထိုက်တာဆိုတော့ဗောနော်အပြင်မှာလည်းဝီလိုအဖေနဲ့မိရအဲ့တိုင်းလေးပဲဖြစ်တာဗောနော်သူငငယ်တည်းကနေပြီးတော့အခုလိုအဖိုးကြီးဖွားကြီးဖြစ်တဲ့အထိဟောအဲ့လိုလေးပဲဖြစ်တယ်ဆိုတော့အဲ့ဒါလေးကိုဗောနော်စန္ဒမူနာယူပြီးတော့ဝီလိုကဒါလေးကိုချစ်စရာကောင်းတဲ့ဆိုဒီလေးပြန်ရိုက်လိုက်တဲ့ပုံစံရှင်ဟုတ်ဟုတ်ကဲ့အဝတ်စားပိုင်းကကြတော့ဝီရမချုပ်တော့ဘူးလေအဲ့ဒီထဲမှာပါတယ်ဗောနော်အဝတ်စားတွေကဒါအမေရဲ့ဝတ်စားတွေပေါ့အမေရဲ့ခမိန်လေးအမေအင်ဂျီကြီးပေါ့ကောက်ဆွလိုက်တာဗောနော်အမေအင်ဂျီဝတ်လိုက်တယ်ပေါ့ပြီးလို့ရှင်ဝီရကဒါအာကိုကအဖွားကြီးဆိုတော့အဖွားကြီးပုံစံဖြစ်ချင်တယ်ဆိုတော့ခါကြတော့အမေကိုမျက်စိရဲ့ညံလိုက်တယ်ပေါ့နော်ကို့အမေအိမ်မှာဘလို့နေလဲပေါ့ဘလို့ပုံလေးလဲပေါ့ဆိုတော့အမေအင်ဂျီဝတ်လိုက်တဲ့ခါဝတ်လိုက်တဲ့ခါကြတော့ဘာဖြစ်ဖြစ်အမေအငွေ့တက်တယ်ပေါ့နော်အဲလေရတယ်ပေါ့နော်အဲ့တော့အဖွားကြီးပုံပောက်သွားတယ်ပေါ့နော်လူကြီးရပဲအဖွားကြီးပုံအဖွားကြီးပုံဟာအဖွားကြီးဥဒနာကြတယ်ပေါ့အဲ့ဒီကြတော့ကို့ကအဖွားကြီးပုံလောက်တာလေအဖွားကြီးပုံလောက်တာအဖွားကြီးနဲ့တူမှဖြစ်မှာလေအဲ့တော့တော့စိတ်မဆိုးပါဘူးတော့သူကဖွားကြီးနဲ့တူလို့ဖွားကြီးနဲ့အဖွားကြီးနဲ့တူလို့ပြောရကိုကဝမ်းတော်သားပဲ။အော်တကယ်ဖွားကြီးနဲ့တူရတယ်ပေါ့။ဒါကိုကဖွားကြီးဖြစ်ချင်တာကို။ဒါပေမဲ့အဲ့ဒီပေါ့နော်မိတ်ကပ်ကိုကြာတော့ဒီကညမာလေးပေါ့နော်ရွှေရွှေ။ तू ကဒီပေါ့မိတ်ကပ်ချပြီးတာပေါ့နော်။အဖွားကြီးနဲ့အဲ့စတုံးရယ်အာနှင်းစီပန်းရယ်ဒီအဖွားကြီးဖြစ်အောင်ပေါ့။အဖွားကြီးရုပ်ချုပ်ကြီးဖြစ်သွားအောင်ကို तू ကလုပ်ပေးလိုက်တာပေါ့။ဟုတ်။အော်မိတ်ကပ်ဖြစ်စရာဒီမောင်လေးမောင်ဖုံးနဲ့ရိုက်တဲ့တကားလုံးမှာလှတဲ့ခန်းနေရောအဖွားကြီးခန်းနေရောအမိပြင်ပေးထားပါမမအိုးအဲနူးဘတ်သွားအောင်ပေါ့နော်ဟုတ်ကဲ့အချိန်ရတော့သမီးတို့မမအိုးပြင်တာ5မိနစ်တောင်မကြာဘူးအဓိကပေါ့အဓိကအဖွားကြီးနေရာလေးဘယ်နေရာချရမလဲအဓိကမိန်းလေးတည့်ရခါကျအညိုပေါ့ပထမအခန်းမှာမိတ်ကပ်ပြင်ထားတယ်ပန်းနီလေးနှခန်းနီလေးဖြတ်ပြီးတော့အောက်ကဖောင်ဒေးရှင်းအဖြူလေးအခန်းထားပြီးတော့ပေါ့အညိုလိုက်ချလိုက်တာဆိုတော့5မိနစ်တောင်မကြာဘူးပေါ့အဲ့နဲနဲကဲဘောနော်ဆိုင်ရသပြည့်တွေညီမတွေပါတယ်ရှူတင်ကိုလိုက်သွားဘောနော်လိုက်သွားပြီးတော့မမဝီကိုအော်နေကြတော့ဘောနော်ပြီးတော့မောင်လေးမောင်ဖုံးကတော်တော်ကြိုက်ကြရဟိုအော်နေရပါသပြည့်တွေမမဝီလှုပ်လိုက်ပြီးခဏခဏဘောနော်တမင်နန်းနဲ့ခန်းတို့တမင်လှုပ်နေရဆိုတော့ဝိုင်းနေကြတာဘောမမဝီရတယောက်ဆိုင်တဲ့ဘိုင်းမှာတော့ခဏခဏဘောနော်ရိုက်ရတာတော့မရှိဘူးဒါပေမဲ့သူနန်းနဲ့ခန်းတော့တမင်တက်တက်ကိုရိုက်တာတိတ်တယ်ကို့မအောင်ကို့တိတယ်ပေါ့နော်ခင်ဗျားတော့ပြန်ချင်းမိတယ်ပေါ့နော်ပြီးတော့အဲမောင်လေးနဲ့ခန်းမလက်စွပ်ပေးတဲ့ခန်းလေးစီဒါဖတ်လိုက်တဲ့ခန်းလောက်ဆိုရပြီပေါ့နော်နန်းစရာမလိုတကယ်သူရအောင်ကိုနန်းတယ်ပြောတော့မယ်ပြောတော့မယ်သူပြောတော့မယ်တကယ်ကိုနန်းတာခဏခဏကိုနန်းတာအဲနန်းတဲ့ခန်းကတော်တော်လေးစိတ်ဝင်စားကြတယ်ထင်တယ်နော်နန်းတဲ့ခန်းလည်းရမ်းမေ့ကြတာပဲနော်အိုးနန်းနာကတော့နန်းလိုက်တယ်ဗောနန်းတဲ့ခါမှာတော့ဘယ်လိုပြောရမလဲ။ဩဟိုသူနန်းလိုက်တော့လေ။အာနန်းလိုက်တယ်ဗောနော်။အဲ့လိုလေးစိတ်ထဲမှာပဲ။အာဒါကဝိရီကနှုပညာမောင်နှမလေးနော်။နှုပညာမောင်နှမဆိုတော့အနှုပညာစိတ်လေးပဲမွေးရတာဗော။ဩကိုမောင်လေးတယောက်ကကိုယ်ဒါနန်းလိုက်တယ်ဗော။ဒါမှမဟုတ်လို့ရှင်လေဒါဒါဒီသင်းလေးရဗောနော်။တွားနေတဲ့အခါကျတော့အပြင်မှာအဖေနဲ့မိနန်းတို့လေးပဲဒါဝိရီကဟိုအကျန်းနာနာမဟုတ်ပါဘူးတကယ်ချစ်စရာကောင်းတဲ့ခုတိုက်လေးပေါ့နော်မသိကိုရီးယားဇာတ်လမ်းလေးကိုသွားနေသလိုမျိုးပဲအာဟိုဖွားဖွားလေးပေါ့နော်အာထိုင်ုံလေးတွေပဲထိလိုက်တာပေါ့နော်ပြောရမယ်ဆိုလို့ရှိရင်ပေါ့အငွေ့လောက်ပါပဲအငွေ့ရဘယ်နှခိုင်ဟိုအဲအဲ့နန်းနာကိုတော့ပတ်သက်ပြီးတော့ပြောကြတာပေါ့နော်ပြောကြရဆိုတာဒါမောင်လေးရကြတော့သူကဖန်များတယ်သူ့ရဲ့ပြိတက်ကအရန်များတယ်လေတနိုင်ကလုံးရှိရယ်ဆိုတော့ဒီနန်းနာလေးကိုတော့အချို့အဲသူရဲ့ fan လေးတွေရပါတော့เนาะမကြိုက်ဘူးပေါ့เนาะမနာလိုဘူးပေါ့ဥတူတယ်ပေါ့เนาะဆိုရဲအဲ့လိုလေးတော့ပြောတယ်ပေါ့เนาะဒါမဲ့လဲဒါကတော့အဲသူ့ကိုချစ်တဲ့ပိတ်သက်တွေကအရင်များတော့ဒါကဝိရပြောခံရမှာပေါ့เนาะဒါမဲ့ဘာမှမဖြစ်ပါဘူးဒါကတော့သူ့ချစ်တဲ့သူ့ကိုချစ်တဲ့ပိတ်သက်ကသူမကြိုက်လို့ပေါ့เนาะကိုယ်ပြောရဆိုရလဲဒါဝိရနားလဲပါရဲ့ရှင်ဟုတ်ဟုတ်ကဲ့ကျင်းနေပါမှာအဲပြန်ရှိတဲ့ခါမှာတော့ဝိရတော့သဘောကျပါတယ်သဘောကျပါတယ်ဆိုတာလေဒီတချင်းလေးကလည်းချစ်စရာသွားထားတယ်ပေါ့နော်။ဒီရိုက်ထားတဲ့ music video လေးကလည်းမရိုင်းဘူးပေါ့နော်။ဟောဒီနန်းနာလေးပါရယ်ဆိုမှတကယ်ကိုခရူးတက်
เขาชิสยากังเอาเนี่ยบอกเด็กเขาคิดดูชิสินี่เนี่ยเว้ยเนี่ยมีอยู่นี่ตัวท่าสัววิ่งอยู่ตัวเจ้าวายใช่ไหมครับครูว่าเราวิ่งใส่ใจจ้าวายปัญหาเราใส่ใจไม่จ้าวสัวเลยโอ้ใช่มาเลยลีกเอาเราใช้ทางเด็กเชียงนี่บ่เนาะอะไรจีไรเดี๋ยวเซมาบีมูเดียยามยาเลยบ่เนาะแต่ช่วงสุดท้ายมิวสิกวิดีโอรู้บ่เนาะใช้ไรบีกามายามว่าว่าตัวเราบ่เนาะยามว่าเนี่ยมันเลยกูวิ่งใช้ไรยาเลยว่าว่าอีพีตัวเราบ่เนาะอาจจะรอประสานเซติงไอ้มาเลยมาเซติงเราก็คงว่าใช่บ่ยามว่าเนี่ยมันเลยกูละยามคงมาตัวมันเลยมาตัวใช่ยังเนี่ยมาดีเด็ดเชียร์บ้ามาละมาหูเลยคือกูเลยมาติงจีไรบ่เนาะอาจจะมาเลยมาเซติงเราคงว่าใช่แล้วก็กูติดเชียร์ลิซูบิโอแต่ยาวเท่บ่เนาะติดเชียร์สุดท้ายละกันนักข่าวใช่เด้ต้องกาบ่เนาะก็ไปเที่ยวไทยอ่ะย้ายไปสวนเนี่ยไม่แก่ผู้ถ้าไทยถ้าจีบอะไรชื่ออะไรสรเอาไอ้ตองกูอ่ะตองอ่ะตองอ่ะเราอาเซมบีอาเซมบีอุ้ยสรดีที่เชียงรีอ่ะเลยพี่อ่ะยังใส่เข็มเชียงรีบาลูเลยสรเลยเอ็งอ่ะพี่อ่ะดีที่เชียงสุราไม่ใช่ผู้ตัวไม่ใช่ผู้คนนะตัวแต่ไม่รู้ตัวเอ๊ะซีซียูตัวอะไรยูรีบอ่ะเนาะหรือว่าหรือเป็นยังไงว่าเวนาวไม่ใช่ด่าสรยูรีบอ่ะนี่นี่จริงนะบอกทำไมกูอ่ะเนี่ยหรือเป็นยังไงไปขายจอดเชียงรีสุราบอกเนาะทำไมแม่ตัวไม่ใจผู้ชมเองแม่พี่อ่ะไม่ใจผู้รับเยอะๆที่จะชี้เลยอยู่เราตัวมันส่งเนี่ยอาเบียตัวใจเด็กบ่เนาะภาษาเก่าตัวพูดเยอะเลยชี้เลยไม่รู้พูดอ่ะโอ้กูเออพี่อ่ะใช่เขยตัวชี้เลยไม่รู้พี่อยู่เลยตัวที่อะไรบ่เนาะแต่ผู้ชายบ่เนาะอันนี้เนี่ยที่จะชี้เลยวิ่งอ่ะเอาเงินที่พี่เสียเอาเงินที่พี่เสียบ่เนาะเอาที่พี่เสียเอาที่พี่เสียแต่พี่ใช่เขยตัวชี้เลยไม่รู้ถ้ากองทุนยังมีแผนที่จะจะพอเลยบ่ใช่ไหมใช่ดีสิค่ะเนาะเอ็งมาหมุนท่าอะไรเนาะมีอ่ะเสียเอาเราบ่เนาะเสียบ่เสียหมุนท่าเลยทำไมแม่โอ้ป้องปิดอ่ะတော့ဒီညီမနှစ်ယောက်ကနည်းပေါင်းပစ်တယ်ဒီကျန်တဲ့၈ယောက်နေရာမတည်ဘူးတိန်လုံးနဲ့တယောက်ဆိုရင်ပုံမှန်ပါလိမ့်မယ်เนาะတိန်လုံးနဲ့တယောက်ကတော့ဘယ်သူနဲ့မှမတည်ဘူးအသူတွေတော့မကြိုက်ချင်ကြိုက်ရခါကြတယ်တဲ့လဲခဏပဲပြီးကြိုက်တယ်ပြီးပြန်ခွဲအဲ့အသူနဲ့ပဲကျန်တဲ့လူတွေကတော့တဲ့ဘုံမတည်အောင်အမမဝင်းစင်ကယ်ဖြစ်နေရတဲ့အကြောင်းအရာတကယ်ပေါ့เนาะကိုညီမဖြစ်တဲ့အတွက်တခါကျတော်တော်လေးသီးခံရအခုတို့မျိုးတော့ကြတယ်အခုလုံမင်းအမုံမုံမုံကိုစေတနာအဲ့မှာလည်းမိတ်ကပ်ပြင်ပေးနေတယ်ကိုကနှားဖို့အတွက်လုပ်ပေးတာအာဆရာကြီးလုပ်တယ်အမှားလည်းမိတ်ကပ်ပြင်နေစကားများတယ်အမဝင်းတမျိုးဆရာလုံတော့မပြင်ပေးတော့အဲ့လိုမျိုးတွေပေါ့နော်ဟောဒုက္ခပါပဲငါ့ကိုပြန်ပြောတတိယပဲရှိသေးတယ်အဲ့လိုညီမနေမင်းသားတွေရှိမှစကားကြီးများသဘောကျပါတယ်မမဝင်းရသူ့အားသူတော်တော်လေးကိုကိုးခဲ့တာအနောက်ကပံ့ပိုးမှုတို့ပေါ့နော်ဘာလို့တချို့ဘသူမှစော်ကားတော့မဟုတ်စပွန်ဆာပါသူအဲ့ဒါတွေကင်းတယ်တော့ကိုကကိုကိုပြီးတော့ပဲလမ်းကိုမှန်မှန်လျှောက်လာပြီးတော့ဒီပုံရောက်လာတဲ့အတွက်ကြောင့်ဒါကိုမမို့ကိုပြောရမဟုတ်တကယ်ကိုအရေးချင်းရှိတဲ့အမားလိုယူဆပါတယ်ဟုတ်ဩ तू ကသူပြောချင်တာလို့ပါဒီလိုပါဆိုရလေ तू ကကြတော့တိတ်စကားမပြောတတ်ဘူးလေစကားပြောတဲ့အခါကျတော့အချို့တမျိုးထင်သွားလိုက်ပြီပေါ့နော် तू ပြောချင်တာကဝိရဒီအနုပညာလောကလေကိုစဝင်နေရအကိုစည်းဝါကိုရှာတယ်ဝိဆိုတာကပေါ့နော်အပြင်မှာပေါ့ဒီအနုပညာလောကမှာမဟုတ်ဘူးအပြင်မှာစီးပွားရေးရှိရပေါ့နော်ဝိဆိုရှင်အမောက်လည်းတည်တဲ့အထယ်ရောက်နေဆိုအဲဝိအထယ်တွေရောက်နေအရင်ကဆိုပစိုးရောက်နေပါတက်ရောက်နေအင်းကြီးတွေလည်းရောက်နေပေါ့နော်အဲ့လိုမျိုးစီးပွားရေးတွေလုပ်ခဲ့တယ်ပေါ့နော်အများကြီးပေါ့အဲ့အဲ့အဲ့လည်းမဟုတ်ဘူးပေါ့နော်အခြားစီးပွားရေးတွေလည်းရှိသေးတယ်ပေါ့ရှိသေးအဲ့စီးပွားရေးတွေလုပ်ပြီးတော့မှဝိရကိုပစံနဲ့ကိုသွားတာပေါ့နော်ဒါသချင်းတစ်ပုတ်လုံးမယ်ဆိုလည်းကိုပစံနဲ့ကိုနှစ်ပုတ်လုံးမယ်ဆိုလည်းကိုပစံနဲ့ကိုပေါ့ဒီနေရာလေးကိုရောက်လာတယ်ဆိုတာကလည်းဘယ်သူမှဝိရပေါ့နော်တွန်းဖို့ပေးရလည်းမဟုတ်ဘူးဆိုတော့ခေါ်လိုက်ကြတာမဟုတ်ဘူးဒါမှတခုကျေးဇူးတင်ရမှာပြိသက်ဆိုတာဒီစကားပုံတစ်ချင်းမှာဝိရတော်တော်များတည်သွားတာဆိုတော့ဒါပြိသက်ဆွဲခေါ်လို့ဒါဝိရတသေးလေးနေရာတသေးလေးကိုရလာတာလေအဲသူပြောချင်တာအဲ့ဒါအော်ပေါ့နော်အချို့ကျတော့ဘာလို့မှသူကပြောတာစော်ကားတာမဟုတ်ဘူး။အာသူများတကပေးလိုက်လို့သူများတကလှုပ်ပေးလိုက်လို့ပေါ့နော်ဒါမှမဟုတ်အမများမှီပြီးတော့မှီပြီးလှုပ်တာပေါ့နော်။အာသူများ supporting ပေးလိုက်တာဒါမှမဟုတ်ရှင်တယောက်ကစွဲခေါ်လိုက်လို့အမြင့်ရောက်လာတာမျိုးပေါ့နော်။အဲအဲ့လိုမျိုးတွေကမရှိဘူးပေါ့နော်မဟုတ်ဘူး။ပတ်စံကိုကွက်ကိုရှာတယ်။တယောက်တည်းကိုကွက်ကိုရက်တည်မှုနဲ့အာဒီလမ်းလေးကိုပေါ့ရောက်လာတယ်လို့သူကပြောချင်တာပါရှင်ဟုတ်ဟုတ်အာဒီချင်းလေးကိုမကြည့်ရသေးရင်လည်းကြည့်ကြည့်ပါလို့အစင်မိချက်လို့ခေါ်ပါတယ်ပေါ့နော်ဒီလိုချက်မျိုးလေးကိုပေါ့နော်အားလုံးလည်းထပ်တူရကြပါစေလို့ဒီလိုချက်လေးမျိုးကိုရမယ်ဆိုလို့ရှိရင်လည်းပေါ့နော်အချက်မျိုးကိုရမယ်ဆိုလို့ရှိရင်လည်းလက်မလွတ်ခဲနဲ့ဆွဲထားကြပါလို့ဒီချက်လေးအရင်တရပါတယ်လို့